အခန်း30အရေးကြီးဆုံးကစိတ်ချမ်းသာဖို့ဘဝမှာအရေးကြီးဆုံးတစ်ခုကိုပြောပါဆိုရင်တော့စိတ်ချမ်းသာဖို့ပါပဲလူအများစုဟာစိတ်ချမ်းသာပျော်ရွှင်မှုကိုလိုချင်ကြပါတယ်စိတ်ချမ်းသာခြင်းကိုငွေနဲ့ဝယ်ယူလို့မရပါဘူးတောင်းယူလို့လည်းမရပါဘူးချိန်ငါယူလို့လည်းမရပါဘူးကမ္ဘာပေါ်ရှိလူသားအလုံးဟာစိတ်ချမ်းသာပျော်ရွှင်ရဖို့ကိုနေ့စဉ်အားထုတ်လှုပ်ဆောင်နေကြပါတယ်လူသားတွေလှုပ်ဆောင်နေကြတဲ့အလုပ်တွေကအများကြီးပါပဲဒါပေမဲ့ဒီကချက်ကတော့နောက်ဆုံးမှာစိတ်ချမ်းသာဖို့စိတ်ကျေနပ်ဖို့အာရပီတိဖြစ်ဖို့ဆိုတဲ့စိတ်အခြေအနေပြည့်ပြည့်စုံခြင်းပိုင်းတိုင်ရရှိဖို့ပါပဲဘဝမှာကြည်ကျခံနာတဲ့အောင်မြင်မှုတွေကိုဆက်တက်ရယူပိုက်ဆိုင်ဖို့အဓိကလိုအပ်ချက်ကတော့စိတ်ချမ်းသာပျော်ရွှင်နေဖို့ပါပဲစိတ်ချမ်းသာပျော်ရွှင်မှုတွေဖြစ်နေချိန်မှာသင်လိုချင်တာသင်လို့ဆိုချင်တာဘာမဆိုလွတ်တကူနဲ့ပြည့်မြောက်အောင်မြင်နေတာကိုအောက်ဖွဲ့တွေ့ရမှာပါစိတ်ချမ်းသာပျော်ရွှင်နေခြင်းအဖြစ်သင်ရဲ့ခန္ဓာကိုယ်တစ်ခုလုံးဟာလည်းပေါ်ပါလန်းဆိုင်ပြီးတဲကြွကအိုင်အင်တွေနဲ့ပြီးဝနေတာကိုသင်ခံစားမိမှာပါဒီလိုစိတ်ချမ်းသာနေဖို့ဆိုရင်ကျွန်တော်တို့နေ့စဉ်ပေါင်းတွေတွေ့တော်နေတယ်လက်ဆိုတာသိအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေ့လိုက်တဲ့တွေ့တိုင်းဟာစိတ်ခံစားချက်တွေကိုဖြစ်စင်နေလို့ပါပဲတွေ့လိုက်တဲ့တွေ့တစ်ခုစီတိုင်းမှာစိတ်ခံစားချက်တွေဟာအစဉ်မြဲဖြစ်ပေါ်နေမှာပါကောင်းတဲ့တွေ့တွေတွေ့ရင်ကောင်းတဲ့စိတ်ခံစားချက်တွေကိုခံစားရမယ်မကောင်းတဲ့တွေ့တွေဟာမကောင်းတဲ့စိတ်ခံစားချက်တွေကိုဖြစ်စေပါတယ်လူအများစုဟာနေ့စဉ်အကောင်းမြင်တဲ့တွေ့တွေထက်အဆိုးမြင်တဲ့တွေ့တွေအပြတ်သဘောဆောင်တဲ့တွေ့တွေကိုတွေ့လို့ရှိကြပါတယ်ဒီလိုအပြတ်သဘောတွေ့တွေကိုတွေ့နေမဲ့အစားအပြတ်သဘောတွေ့တွေကိုစောင့်ထိုးပြီးကြိုးစားတွေ့နေဖို့လိုအပ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တွေ့တွေတိုင်းကိုလဲလံထိချုပ်ဖို့ဆိုတာတော့မဖြစ်နိုင်ပါဘူးသူတေတီတွေကကျွန်တော်တို့ဟာဒီနေ့ကိုတွေ့ပေါင်း6000လောက်ကိုတွေ့တယ်လို့ဆိုခဲ့ကြပါတယ်ဒီတော့ဒီလိုတွေ့ပေါင်း6000ကိုဘယ်တွေ့ကတော့ပြူသဘောတွေ့ဘယ်တွေ့ကတော့အပြတ်သဘောတွေ့လို့လက်ခွဲချထိချုပ်နေရင်မောဆုတ်သွားကြုံပဲရှိပါလိမ့်မယ်ဒါပေမဲ့ကံကောင်းတာကဒီအတွေးတွေကိုလွယ်တကူထိချုပ်နိုင်တဲ့နေကောင်းလေးတစ်ခုကတော့ရှိနေပါတယ်အဲ့ဒါကတော့တွေးတွေကြောင့်ဖြစ်တဲ့စိတ်ခံစားချက်တွေပါပဲကျွန်တော်တို့ရဲ့ခံစားချက်တွေကကျွန်တော်တို့ဘာတွေတွေးနေတယ်ဆိုတာကိုအသိပေးဖော်ပြပါတယ်စိတ်ခံစားချက်တွေဟာတွေးတွေကလာခဲ့ကြတာပဲမလားခံစားချက်တွေဟာဘာတွေးတွေတွေးနေတဲ့ဆိုတာကိုအလင်းမြန်ပြောနေတာပဲဖြစ်ပါတယ်ခံစားချက်တွေပြုခွင့်နဲ့ဝင်ဆော့ပြီးလှိုက်တက်သွားဖို့ပီတိတွေဖြာပြီးခြေနဲ့ဝါးတော့သွားဖို့ကိုပဲစဉ်းစားကြည့်ပါဒီလိုဖြစ်နေတဲ့ခံစားချက်ဇောတွေဟာသက်တွေးကြောက်ပဲဖြစ်ပါတယ်ဒီတော့ဘယ်လိုခံစားနေရတဲ့ဆိုတာကိုသတိကပ်ပြီးစောင့်ကြည့်လိုက်တော့နဲ့ကိုတွေးတွေကိုမြန်ဆိုသိစေနိုင်မဲ့ဤဖြစ်နေတာပါပဲကျွန်တော်တို့စိတ်ထဲမှာခံစားချက်တွေအစုံငယ်ရှိနေနိုင်ပေမဲ့သိချခွဲခြားလိုက်ရင်တော့ခံစားချက်က2မျိုးပါပဲ။ကောင်းတဲ့စိတ်ခံစားချက်နဲ့မကောင်းတဲ့စိတ်ခံစားချက်ဖြစ်ပါတယ်။ဒီခံစားချက်တွေရဲ့ခြားနာကွဲပြားချက်တွေကိုလည်းသိသိပါတယ်။တစ်ခုကကျွန်တော်တို့ကိုစိတ်ချမ်းသာပျော်ရွှင်စေပြီးကြံတမိုက်ကစိတ်ဆင်းရဲစေတဲ့အပိုင်းပဲဖြစ်ပါတယ်။စိတ်ဆင်းရဲစေတဲ့အပိုင်းမှာဘာသာတွေကတော့စိတ်ဓာတ်ကြတာတွေဒေါသဖြစ်တာတွေနာကျင်မှုတွေရံညွတ်ဖွက်တာတွေပြစ်တင်တာတွေအလိုမကျတာတွေမကျေနပ်တာတွေအကုသို့စိတ်တွေစသဖြင့်အများကြီးပါပဲဒီလိုခံစားချက်တွေရင်ထဲဝင်လာရင်စိတ်ဆင်းရဲစေတော့တာပါပဲဘာဖြစ်လို့ဒီလိုခံစားချက်တွေဝင်လာရတဲ့လဲဆိုရင်တော့ဒီလိုခံစားချက်တွေကိုဖြစ်စေတဲ့တွေးတွေမြင်တွေနဲ့ပံဝတ်ချက်ခြေနေတွေအလိုကြောက်ပါပဲဒီခံစားချက်တွေဟာလူတွေကိုစိတ်ခွန်အားတွေကြဆင်းအောင်စွမ်းအားတွေယုံနေအောင်စိတ်အင်အားတွေရိုးရိုးကိုခန့်အောင်လှုပ်ဆောင်ပေးပါတယ်ဒီလိုဆိုရင်တော့ဘဝအောင်မြင်မှုကိုလိုဝဖြစ်စေမှာမဟုတ်ပါဘူးစိတ်ချမ်းသာစေတဲ့အပိုင်းမှာတော့ပျော်ရွှင်မှုတွေကြည်နူးမှုတွေအချစ်တွေယေရှုတင်မှုတွေပီတိဖြစ်တာတွေကျေနပ်နှင်းသက်တာတွေစတဲ့ခံစားချက်တွေများကြီးပါဝင်နေမှာပါ
ဒီခံစားချက်တွေဟာလူတွေကိုစိတ်ချမ်းသာပျော်ရွှင်စေမှာဖြစ်ပါတယ်စိတ်ကြည်လင်ဝမ်းမြောက်စေမှာဖြစ်ပါတယ်ဘဝမှာစိတ်ချမ်းသာပျော်ရွှင်စေဖို့ဆိုရင်ဒီခံစားချက်တွေကိုရင်ထဲကိတ်အောင်နေအောင်ကြိုးစားရမှာဖြစ်ပါတယ်ဒီစိတ်ခံစားချက်တွေဟာလူကိုလည်းကြမ်းပါစေတယ်ခွန်အားပြည့်စေတယ်တဲကြောလှဆန်းစေတယ်အောင်မြင်မှုတွေကိုအရာယူပိတ်နိုင်တဲ့တကုတ်သားတိတွေထွက်ပေါ်လာစေပါတယ်ဒီတော့ရွရွရှင်းရှင်းလင်းပါပဲကျွန်တော်တို့ရဲ့တွေးနဲ့စိတ်แท้ကိုစွာအားရွရွစေမဲ့မကောင်းတဲ့စစ်စင်ရဲစေမဲ့အရာတွေကိုနေ့စဉ်ဝင်မလာအောင်ထေသေးစားလျှောက်ခြင်းပါပဲစိတ်ချမ်းသာနေရင်စိတ်ဆန္ဒရှိတဲ့နေရာတိုင်းကိုသွားနိုင်တယ်လှပတဲ့အနာဂတ်တစ်ခုကိုဖန်တီးတည်ဆောက်နိုင်ပါတယ်စိတ်ချမ်းသာပျော်ရွှင်နေခြင်းအဖြစ်အရာအလုံးကိုအောင်မြင်အောင်လုပ်ဆောင်နိုင်ပါတယ်ခက်ခဲတွေကြုံတွေ့လာမှဆိုရင်လေစစ်စင်ရဲ့နေမဲ့စားစိတ်ကိုကြည်ကြည်လင်လင်ထားပြီးကောင်းဆုံးရင်ဆိုင်ကြုံလာပေးလိုက်ပါမျက်ရည်တွေပြင်းနေတဲ့မျက်ဝန်းတွေနဲ့တော့အောင်မြင်မှုပန်းတယ်ကိုမြင်အောင်ကြည့်နိုင်မှာမဟုတ်ပါဘူးကြည်လင်ပျော်ရွှင်နေတဲ့စိတ်နဲ့သာအောင်မြင်မှုပန်းတယ်ကိုရှင်းလင်းစွာမြင်အောင်ကြည့်နိုင်မှာဖြစ်ပါတယ်ပြီးခဲ့တာတွေအတွက်နောက်တော့တွေနဲ့စိတ်တက်ချမ်းနေရမှာမဟုတ်ပါဘူးကောင်းဆိုးသင်ခန်းစာတွေယူပြီးအနာဂတ်ကိုပျော်ရွှင်စွာနဲ့ယူကြည်ဖြန့်သန်းရမှာဖြစ်ပါတယ်။နေ့စဉ်နဲ့မျှကောင်းမွန်ပျော်ရွှင်တဲ့ကြည်လင်စိတ်ထားနဲ့အိယာကနှုတ်ထားပါ။တနေ့ကိုစိတ်ကြည်လင်လန်းဆန်းအောင်ကြိုးစားနေထိုင်ပါ။စိတ်ချမ်းသာစေမယ့်ကိစ္စတွေပေါ်မှာသာအာရုံထားပါ။လောကဆက်ကြွားကြီးကသက်စီကိုစိတ်ချမ်းသာပျော်ရွှင်စေမယ့်ကောင်းခြင်းများစွာကိုသက်ဆောင်လာပေးမှာသိချပါပဲ။Thank you.